ကောင်းစွာနာကြားမြတ်တရားလို့တရားကောင်းစေထားပြီးတော့ဟောကြားနာကြားမယ်တယုတ်တဒီကေအတိပန္တကဗုဒ္ဓသုတ်တံမြတ်စွာဘုရားရှင်ကိုအတိပန္တကဗုဒ္ဓဆိုတဲ့ရွာသူကြီးကမိမြတ်နဲ့မိခွန်းနဲ့ဘုရားရှင်ပြန်လည်ဖြေကြတဲ့အဖြေစကားပေါ့မြတ်စွာဘုရားရှင်နလန္ဒမြို့ပါဝရိကတရက်ဥယျာဉ်မှာတရင်သုံးတဲ့ခိုက်တိပန္တကဗုဒ္ဓဆိုတဲ့ရွာသူကြီးရောက်လာပြီးတော့မြတ်စွာဘုရားကိုမေးလျှောက်တယ်သူကြားဘူးလားသူသိထားတာဟုတ်မဟုတ်မှန်မှန်မှန်သိကျင်တာလေတချောင်းပေါ့မြတ်စွာဘုရားရှင်ရဲ့တွေးခေါ်ယူဆဉာဏ်ပညာကိုကြည်ညိုလိုတာတချောင်းပေါ့ဘာလျှောက်တော့ဆိုတော့ရှင်ဘုရားတဲ့ပစ္စာဘူမိအရမနေကြတဲ့မိပူဇော်တဲ့ပုံနာတွေသည်တဲ့လူများတည်ဆုံးတဲ့အချိန်ခါမှာနတ်ပြည်မြမပြည်ကိုရောက်စေနိုင်တယ်လို့တပည့်တော်ကြားဘူးပါတယ်ဖေဟာသူကြားဘူးတဲ့စကားမိပူဇော်တဲ့ပုံနာတွေရဲ့အစွမ်းတတ္တိကလူတွေကိုနတ်ပြည်ရောက်စေနိုင်တယ်မြမပြည်ရောက်စေနိုင်တယ်ဆိုပြီးတော့သူကြားဘူးတာကိုလျှောက်တော့မြတ်စွာဘုရားရဲ့ဘုရားရှင်ကိုတော်မြတ်ကြီးကတော့လူတွေအားလုံးကိုနတ်ပြည်ရောက်အောင်ပြုလုပ်ခြင်းကစွမ်းနိုင်ပါသလားဘုရားရှင်ရဲ့အစွမ်းနဲ့ရှိသမျှလူအားလုံးနတ်ပြည်ရောက်သွားအောင်လှုပ်ပေးနိုင်သလားလို့မေးတာအသူရှင်ကြည့်တဲ့သဘောပေါ့အချာချာသောဘာသာရေးကောင်းဆောင်မိပူဇော်တဲ့သူတွေကယုံကြည်ကြလူတွေတည်သွားလို့ရှိရင်နတ်ပြည်ရောက်အောင်သူတို့တကူသူတို့အစွမ်းဒါနဲ့နတ်ပြည်ရောက်အောင်ပို့ပေးနိုင်တယ်အရှင်ဘုရားကတော့ပို့ပေးနိုင်သလားလို့ဒီသဘောမျိုးမေးတဲ့အခါမှာဘုရားရှင်ရဲ့ဖြေစကားအသိမှတ်သားဖို့ကောင်းတကြီးတဲ့ဥပမာနဲ့ငါပြောမယ်ရေအိမ်တွေကိုပြစ်ချလိုက်တဲ့ကြောက်တုံးရေပေါ်ပေါ်လာပါစေလို့လူအလုံးကဝိုင်းဝန်းဆုတောင်းလို့ရနိုင်သလားလို့ဘုရားရှင်ကမေးခွန်းပြန်ထုတ်တယ်ဝိနုကြောက်ခဲတုံးရေတဲ့ပြချရင်ပေါ်လာမြုပ်လားကြောက်တုံးရဲ့လေးချင်ဂေးလုံးရဲ့လေးချင်နဲ့ရေတဲ့မြုပ်ဝင်သွားတယ်အဲ့ဒါကိုဘေးနာသူတွေကနေပြီးတော့တီတောက်တုံးကြီးရေပေါ်ပါစေရေတဲ့မမြုပ်ပါစေနဲ့လို့ဝိုင်းဝန်းပြီးတော့တောင်းပန်လို့ရလားမရဘူးဘုရားရှင်ဖြေတဲ့ဖြေပါပါနဲ့နဲ့ယုတ်တိကြကြပြန်ပြီးတော့ဖြေကြတဲ့စကားနောက်တစ်မျိုးဥမာပေးသေးတယ်ထောပတ်အိုးကိုတဲ့အိုးထဲမှာထောပတ်ထည့်ထားပြီးတော့ရေထဲမှာရိုက်ခွဲလိုက်မယ်ဆိုရင်အိုးတွေကစီဦးထောပတ်တို့သည်မြုပ်လားပေါ်လားအဲ့ဒီစီဦးထောပတ်တွေမြုပ်သွားပါစေမြုပ်သွားပါစေလို့လူတွေကဝိုင်းပြီးတော့တောင်းပန်လို့ရလားတောင်းပန်လို့မရဘူးတိုက်တွန်းလို့ရောရလားတိုက်တွန်းလို့လည်းမရဘူးတိသံထင်ရှားတဲ့ဥမာတွေနဲ့เนาะဘုရားရှင်ကသူ့ကိုပညာသန်းပါပါပြန်ပြီးတော့ရှင်းပြတဲ့သဘောဘုရင်တို့ဘုရားကွာသားရလူတယောက်ရဲ့ကံကြမ္မာ
လူတယောက်ရဲ့လာရသူကိုယ်တိုင်သာလေစီမံဖန်တီးနိုင်တယ်ကုသိုလ်ရဲ့သဘောအကုသိုလ်ရဲ့သဘောထောက်လည်းပဲတွေးကြည့်ပေါ့ကုသိုလ်ကံသည်ကောင်းကျိုးကိုပေးတယ်အကုသိုလ်ကံမကောင်းကျိုးပေးတယ်ကုသိုလ်ကံသည်ကောင်းရာသုကတိကိုရောက်စေတယ်အကုသိုလ်ကံကပေဒုက္ခတိကိုရောက်စေတယ်လူတို့ချင်းတယောက်ချင်းစီမှာတီးသန့်တီးခြားဖြစ်တဲ့ကိုယ်တိုင်ပြုထားတဲ့ကုသိုလ်ကံအကုသိုလ်ကံအတီးသည်မရှိဘူးလားတယောက်နဲ့တယောက်နဲ့တူလားတူနိုင်ကုသိုလ်အစွမ်းများတဲ့သူကုသိုလ်ကောင်းမှုပမာဏများတဲ့သူကကောင်းရာသူကတိများသောအဖြစ်ရောက်မယ်ပေါ့အကုသိုလ်များတဲ့သူကအပေဒုက္ခတိသွားလိမ့်မယ်တူတူနိုင်ရှင်ပြီးတော့သူမင်းနေတာအရှင်ဖေကလူအလုံးကိုနှက်ပြရအောင်လှုပ်ပေးနိုင်သလားဖျက်ရှင်ကအဲ့လိုလုတ်ပေးနိုင်တယ်လို့ပြောဘူးလားအမှန်ကောခံလားတောင်းဝန်ကောယူလားယူလည်းမယူဘူးကမ္မတကလူတိုင်းလူတိုင်းမှာကြည့်မယ်ဆိုရင်ကမ္မတကောမိကံသာလျင်ကိုယ်ပိုင်ဥစ္စာရှိတယ်ကိုယ့်ရဲ့ကိုယ်ပိုင်ဥစ္စာနဲ့တူတဲ့ကံအားလျော်စွာทุกข์กติเลยောက်တယ်ทุกข์กติเลยောက်တယ်အကောင်းရทุกข์กติောက်တာရှိသလိုအပေทุกข์กติောက်သွားတဲ့သူတွေဘုန်းကြီးတို့ဒီလောကထွက်သွားတဲ့အချိန်ခါမှာတချို့တချို့ကကောင်းရทุกข์กติကိုောက်တယ်တချို့တချို့ကအပေทุกข์กติကိုောက်သွားတယ်ကောင်းရทุกข์กติကိုောက်သူကလည်းပဲသူပြုတ်တယ်ကံကြောင့်အပေောက်တဲ့သူကလည်းပဲသူပြုတ်တယ်ကံကြောင့်အဲ့ဒီမှာမြတ်စွာဘုရားကတစုံတရာဝင်ပြီးတော့စီစဉ်ခွင့်စီမံခွင့်ခြေလေဖန်တီးခွင့်ရှိလားမရှိဘူးနော်ခင်ဗျားတို့မြတ်စွာဘုရားဘုသူ့ကိုယ်တော်ဖြင့်နတ်ပြည်ရောက်လှုပ်ပေးမယ်ဘုသူ့ကိုယ်တော်အပေကြောင်းလှုပ်မယ်လို့ရှိလားနတ်ပြည်ရောက်တာလည်းပဲကိုပြုတ်တဲ့ကံကြောင့်အပေကြတာလည်းပဲကိုပြုတ်တဲ့ကံကြောင့်ကြောက်ခဲတုံးကိုရေတဲ့ပြစ်ချရင်ရေပေါ်ပေါ်ပါစေဒီကြောင်တုံးကြီးရေမမြုပ်ပါစေနဲ့ဘသူကမှဝိုင်းပြီးတော့ဆူတောင်းလို့မရဘူးကဲဖခင်တို့ယောဂီတွေအလုံးကန်းသားသွားပြီးတော့ကြောက်တုံးတုံးပြစ်ချကြည့်ငါတို့ကတရားအထုတ်နေတဲ့သူတွေတီလန့်ရှိတဲ့သူတွေနော်အစွမ်းရှိတဲ့သူတွေဆိုပြီးတော့ဒီကြောင်တုံးကြီးမမြုပ်ပါစေနဲ့မမြုပ်ပါစေနဲ့လို့ဆူတောင်းရမလားမရနိုင်ကြောက်တုံးရဲ့သဘောကမြုပ်မှာစီဦးထောပတ်တို့သည်ရေပေါ်တဲ့သဘောရှိတယ်စီဖြစ်စီထောပတ်ဖြစ်စီရေတဲ့မမြုပ်အမြဲတမ်းရေပေါ်ပေါ်တယ်စီဦးထောပတ်ကိုရေတဲ့ရက်ခွင်အိုးပဲမြုပ်သွားတယ်စီဦးထောပတ်ကပေါ်တယ်ကဲအဲ့ဒီထောပတ်တွေဒီစီတွေမြုပ်သွားပါစေမြုပ်သွားပါစေလို့တောင်းပန်လို့ရလားတိုက်တွန်းလို့ကရလားဆူတောင်းလို့ကရလားမရဘူးတဲ့တော့ဒီဓာတုကြီးကိုဖျားရှင်ရှင်းပြတယ်တကြီးတဲ့မကောင်းမှုကိုပြုလေရှိသောသူသည်အပေဒုက္ခတိကိုရောက်လိမ့်မယ်ဘယ်မကောင်းမှုတွေတုံးပါဏတိပါတ္တအဋ္ဌိဏဌာနကာမိတုမစ္စသရအစရှိတဲ့မကောင်းမှုအကုသိုလ်ပြုသူတို့သည်ဘယ်ရောက်မယ်လို့ဘုရားဟောအပေဒုက္ကတိရောက်မယ်တဲ့လူအများကဝိုင်းဝန်းကကောင်းရာဒုက္ကတိရောက်ပါစေကောင်းရာဒုက္ကတိရောက်ပါစေလို့ဆုတောင်းပေးမယ်လို့မရနိုင်ဘူးရနိုင်လားကဘုရားရှင်ဟောဆုတောင်းပေးလို့ရလားဖန်တီးလို့ရလားမရဘူးကုသိုလ်ကမ္မတွေပြုတဲ့သူဒါနသီလဘာဝနာကုသိုလ်ကမ္မတွေဆွေမြဲစွာပြုထားသူကုသိုလ်စိတ်နဲ့နှလုံးသွင်းအာယုံပြုပြီးတော့ဘဝတဘာကူးပြောင်းတဲ့အချိန်ကမှဒီလိုကောင်းရာဒုက္ခတိမရောက်ပါစေနဲ့အပေဒုက္ခတိရောက်ပါစေ
这路表演哦，欢迎到本地来，骗来啦。都嘛把戏，孤独感戏的，孤独感也都无啊，讲也都个地个不的，阿孤独感也都无啊，别都个地个不的。哎呀，叫培养性啊，哈，不都个嘛的，那必要哦嘞。不露内马乌，露阿露我那必要露背部是啦，没骗内部说的，对白没有。要啥片啊？先片来着，第一月多钱啊？要啥片啊？的，特别多，今天啊啥不着？拍下的呀，当下有那多吗？金牛图片嘛，有的没办，要啥片啊？特别多的片啊，先过了面子过来，安他金牛没可怕的。第二多个嘞，阿他金牛米可巴的，当阿罗，下面多个嘞，阿他金牛米可巴的，五百多卡片多，表现也特别，不但把咱们第二片多的，阿里有阿多几百，那米工的苦的钱嘛，表现哦，特别多少的，那啥片的特别多。每个人都会想他比较自己。平行过了面积的安楼的大多都会在那接纳的目的批判里。别转交的球的都会告诉何家的目的的嘞。都没都地步。平行嘛办事的在那接纳接马哈格鲁纳。不是有啦，个马格鲁纳多，平常时嘛是的是啦，拄着得拿没，拄着没得拿乌，拄着见拿没，拄着没见拿乌路，亏钱啦。但的话，阿龙伯嘛得拿见拿多木金，西班利耶，白对讲平常时过了面积的，求到拄着个，刚算的呀，好家多木巴的嘞。别的家不要先过到面积的，求到都是个刚算，没好家着没办的嘞。都面的呀嘞不，都不大把咱们批来的钱，面啥不呀？第二好那个金毛面算，家的对呀的面呀。哎喽，这样的那家的钱干嘛？这许多都是个，平常这样好来的钱嘛，零零面面的，这样也多的都是来洗的，来来去去呢，这样也多家那里来洗的，这许家的好便好多的没呀，零零面面的没呀，不来来去去的没呀。哎喽，不然咱苗苗就演了钱，没多年那个都记不着，都谁太皮的都晓得。来来姑姑呢，来来面面底下也做那个，都是我家的平常钱啊，刚算好家来路，底下刚刚好被路不？这就底下没有那的面算平常钱啊，底下刚刚。没好比路，那都没呀。第二押金没押金，不都宝马都啊天塌的，别说别宝马崩起来了。第二押啊好比不嘞，平常些耽误。那第二押啊好比那平常些耽误有木？刚说第二好加比来路线，第二押没。不好比人，不要。可都别个不会那不理他也，都别的自家记录些。好多呢，那都不都嘛当文戏，好多嘛当文戏。那对吧？那个不打有都去表自家也是路线，那这都嘛当文又是要戏啦。可都啊，都拍在那里要的喏。不应该来苦好的不应该不理他来哪里对了吗这样也不是啦好度嘛当文戏啦哪度嘛当文戏啦哦但是我当文戏了好啦
ိဗန္ဒကပုဒ္ဒကဘလို့မြင်တာလဲဖုရားရှင်မှာတောင်းဝန်ရှိတယ်လို့သူခံယူတာမြတ်စွာဘုရားဘုရားရှင်ကိုရောမြတ်ကြီးသည်တတဝအလုံးပေါ်မှာတဏှာကျင်နာသောမူသည်ဖြစ်ပါလျက်အချို့သောသူတို့ကိုကောင်းစွာခေါ်ကြားပြီးတော်မူပါတဲ့အချို့သောသူတို့ကိုကောင်းစွာခေါ်တော်မမူပါဘူးပြန်စဉ်းစားတော့သူပြောတဲ့စကားမှန်ဘိန်းတော်ပရိသတ်စဉ်းစားကြည့်မြတ်စွာဘုရားတရားဟောတဲ့ဆိုတဲ့အခါမှာဘုရားရှင်ရဲ့တရားတော်မှန်သမျှသည်အစအလေအစောကောင်းခြင်းသုံးပါးနဲ့ပြည့်စုံတဲ့တရားဘုန်းတော်ခုစပေကျမ်းဂန်ဓမ္မခန္ဓာမှန်သမျှဘုရားခေါ်တဲ့တရားဓမ္မခန္ဓာမှန်သမျှမှာအကုန်အဖြစ်ပြောမယ်ဆိုလို့ရှိရင်အတိကလျာဏမစ္စေကလျာဏပရိယောတနာကလျာဏအစရဲ့ကောင်းခြင်းအလေရဲ့ကောင်းခြင်းအဆုံးရဲ့ကောင်းခြင်းကောင်းခြင်းမတပါရှိကဲဘသူကိုတော့ဖြစ်ကောင်းကောင်းဟောမယ်ဘသူကိုတော့ကောင်းကောင်းမဟောဘူးခွဲခြားတာမျိုးရှိမလားကဲဘယ်တရားတော့ဖြစ်ကောင်းတယ်ဘယ်တရားတော့ဖြစ်မကောင်းဘူးလို့ပြောရှိလားတရားမှန်သမျှဘုရားနားလည်တာကတရားမှန်သမျှသည်တော့စွန့်ရည်ကတူတူပဲစာအုပ်တုံးမှာဘုန်းကြီးရေးတဲ့ကျမ်းစာအုပ်တုံးမှာဏိဒံဘုန်းကြီးရေးတာလားရှိတယ်ပင်လေသမုတ်တရားရဲ့အရသာပင်လေသမုတ်တရားရဲ့ငံနဲ့အရသာကိုသိဖို့ပင်လေရေကုံအောင်သမုတ်တရားရေကုံအောင်တောက်เสียလို့လားတပေါက်တစ်ဆက်ထိတို့မြည်ဆန်းကြည့်လိုက်တာနဲ့မသိနိုင်ဘူးလားကဘယ်နေရာကပင်လေရေကချိုတယ်ဘယ်နေရာကပင်လေရေကချင်းတယ်ရှိလားပင်လေရေမှန်သမျှဘာရတာရှိသမုတ်တရားမှန်သမျှငါနဲ့ရတာရှိတရားတော်ကလည်းပဲဝိမု ക്തി ရတာတရားတော်မှန်သမျှသည်လွတ်မြောက်ခြင်းနိဗ္ဗာန်ကိုရောက်စေတဲ့အစွမ်းတတ္တိမရှိဘူးလားကအလုံးအည်သွေးကအတူတူပဲနော်ကျေသွေးရတူတူပဲဘယ်တရားကတော့ဖြစ်ကောင်းစွာခေါ်တဲ့တရားဘယ်တရားကတော့ဖြစ်ကောင်းစွာမခေါ်တဲ့တရားလို့ခွဲခြားเสียကိုမလိုတော့ဘယ်တရားကကောင်းတယ်ဘယ်တရားကမကောင်းဘူးလို့ခွဲခြားเสียလိုသေးလားကောင်းမကောင်းဆိုတာနောက်ဆုံးဘသူပေါ်မူတည်တော့နာယူတဲ့သူပေါ်မူတည်ပြီးတော့ကွဲပြားမှုခြံထားမှုဖြစ်တယ်နာယူတဲ့သူကအသိဉာဏ်ရှိတယ်ဆိုရင်ဒီတရားကတိညာပွင့်စီမှာနာယူတဲ့သူကဘုန်းကြီးတော်ပရိသတ်ရဲ့အတိညာမပြည့်မှီဘူးဆိုလို့ရှိရင်တရားကသူ့ကိုတိညာရအောင်မလုပ်ပေးနိုင်သေးဘူးခုမိုးရွာချတဲ့အချိန်တော့ရေခံကြဘသူတွေကရေများများရမလို့ခွက်ကြီးကြီးနဲ့ရေခံသူကရေများများရခွက်သေးသေးနဲ့ခံယူသူကခဲအဲ့ဒါရေရဲ့တောင်းဝန်လားခံယူသူရဲ့တောင်းဝန်ခံယူသူရဲ့တာဝန်ပဲ။တရားဟောတယ်ဆိုတာလည်းပဲဒီတိုင်းပဲ။တရားမူကြီးရွာလိုက်။ဘယ်သူတွေကတော့ဖြစ်မိုးရင်ရတယ်ဘယ်သူတွေကဖြစ်မိုးရင်မရဘူးဆိုတာ။ဟောသူဘောတည်တာလားနာယူသူဘောတည်တာလား။တော့ခံယူတဲ့သူ꽈သွားရင်အကျိုးရလတ်လေ꽈သွားမယ်။အခုကမ္ဘာလောကမှာရှိသမျှလူတွေအားလုံးကဘုန်းကြီးတို့ပရိသတ်ကြီးဘုရားရှင်ကိုယုံကြည်သက်ဝင်သူအလုံးလို့ပြောနိုင်ကြီးညိုသူရှိသလိုမကြီးညိုသူရှိတယ်ဘုရားဘာသာဝင်ဟုတ်သူရှိသလိုမဟုတ်သူရှိတယ်ဒါပေမဲ့တရားတော်ရဲ့စွမ်းတတ္တိကကြီးညိုသူဖြစ်စေမကြီးညိုသူဖြစ်စေဘုရားဘာသာဝင်ဖြစ်စေဘုရားဘာသာဝင်မဟုတ်သည်ဖြစ်စေလိုက်နာကျင့်သုံးသူကိုကောင်းကျိုးပေးဘယ်သူအကျိုးရလိုက်နာကျင့်သုံးသူကကြိုရတယ်ဘုရားခေါ်တရားတွေကောင်းနေကောင်းနေဆိုပြီးတော့ဘုရားဘာသာဝင်တွေကမလိုက်နာဘူးဆိုရင်အကျိုးရမလားမြတ်စွာဘုရားတရားတွေဘာတလုံးမှမသိတော်သေးပဲဘုရားဘာသာဝင်မဟုတ်သူတွေကလိုက်နာနေရောအကျိုး
မရဘဲနဲ့နေပါမနေဘူးเนาะပြည်လည်းရေဘသူပဲတိုးကြည့်တိုးကြည့်ဘာရတာရှိကဲဘသူပဲတတ်တော့ဘာရတာရှိတရားတော်ကလည်းဒီတိုင်းပဲဘသူကိုမစိုးဒန်းသူညီမျှအရသာပေးမှာဝိမုတ်တိရသလွတ်မြောက်မှုတရားရတာပေါ့မယ်အတိပန္နကဗုဒ္ဓကဒါနာမလေလို့သူလျှောက်မြတ်စွာဘုရားဘုရားရှင်ကိုတော်မြတ်ကြီးသည်ချို့သောသူတို့ကိုကောင်းစွာခေါ်ကြတော်မူပါသည်ချို့သောသူတို့ကိုကောင်းစွာခေါ်တော်မူတာဘာကြောင့်ပါလဲမြတ်စွာဘုရားအဲ့မှာဘုရားရှင်ကဥပမာနဲ့ပဲပြန်ဖြေတယ်တကြီးတဲ့ငါဖျားဥပမာတစ်ခုပေးလေမြေ3မျိုးရှိတယ်လို့မှတ်တယ်။ဖျားပေးတဲ့ဥပမာကလူနဲ့နှိစက်တဲ့ဥပမာ။လူတိုင်းလူတိုင်းသိနိုင်နားလည်နိုင်တဲ့ဥပမာတွေပဲဖျားရှင်ကပေးတာများတယ်။လေမြေ3မျိုးအကောင်းစားရဲ့အလတ်စားရဲ့အညံ့စားရဲ့လေဘယ်နှမျိုးကလေးမြေ3မျိုးရှိရမှာဒီလေမှာလုံးမဲ့လေသမားပေါ့ဘုန်းကြီးတို့ပြိတ္တကြီးဒီလုံးမဲ့လေခွက်တီဘလို့လေမျိုးလေဆိုတာသိဖို့မလိုဘူးလားကတကယ်လို့လေ3မျိုးကိုနားလေတဲ့လေသမားကအကောင်းစားရဲ့အလတ်စားရဲ့အညံ့စားရဲ့လို့3မျိုးရှိဘယ်မျိုးစားကိုရွေးကအကောင်းဆုံးဖြစ်တဲ့မြေမှာရွေးပြီးတော့စိုက်ကောင်းဆုံးဖြစ်တဲ့လေယံမြေကောင်းမှာစိုက်ပြိုးကြေးချရင်ပို့ပြီးတော့ထွက်ကောင်းမယ်တီးနှံကောင်းမယ်ပေါ့အလေလက်မှာစိုက်ရင်အကျိုးဘယ်လောက်ရအလေလက်ပဲရအညံစားမှာစိုက်ရင်ညံစားမှာရဟုတ်ပြီလားကဲဒီသူတစ်ယောက်ထဲမှာဒီလေ3ခွက်ရှိတယ်ဆိုလို့ရှိရင်သူပိုင်တဲ့လေ3ခွက်ပေါ့ပထမတစ်ခွက်ကကောင်းစားပထမတစ်ခွက်ကအလတ်စားပထမနောက်ဆုံးတစ်ခွက်ကညံစားဒီခွက်ပဲစိုက်မှလား၃ခွက်လုံးစိုက်ဘယ်နှခွက်စိုက်ဖြစ်နိုင်လို့ရှိရင်၃ခွက်စလုံးကိုဘာလုပ်မှာလဲပထမဆုံးကောင်းဆုံးဖြစ်တဲ့လေခွက်ကိုစိုက်ပြိုးကြေးချမယ်နောက်အလတ်စားကိုစိုက်မယ်ကောင်းစားလက်စားဒီမြေတွေစိုက်ပြီးတော့မှဖြစ်နိုင်သေးတယ်ဆိုလို့ရှိရင်အညံစားကိုဘာလုပ်မှာလဲညံစားစိုက်လိမ့်မယ်ကဲမဖြစ်နိုင်တော့ဘူးဆိုလို့ရှိရင်တော့မစိုက်ဘဲနဲ့နေကောင်းနေမယ်ပေါ့ပုံနာတဲ့တကြီးတဲ့ဘုရားရှင်ကိုတော်မြတ်ကြီးသည်ဘုရားရှင်ရဲ့သာသနာအားကိုမိခိုနေတဲ့ဘိက္ခုနေတွေကိုတဲ့ကောင်းဆုံးသောတရားကိုဟောကြားပေးဘာဖြစ်လို့လဲဆိုတော့ဘိက္ခုနေဆိုတာယဟန်နေပေါ့တိကမြတ်စွာဘုရားဘုသူ့ကိုတရားဦးစားပေးခေါ်တယ်လို့ဘုန်းကြီးတို့ကြည့်ယဟန်နေကိုဦးစားပေးဘုသူ့ဦးစားပေးဘာလို့တော့အနည်းနေတဲ့သူတွေစူးစမ်းနေတဲ့သူတွေကြင့်နေတဲ့သူတွေလူနဲ့ယဟန်နဲ့ဘာကွာလို့လဲလို့မေးเสียရှိတယ်ယဟန်ဆိုတာလည်းပဲအရာတီတောင်လူပံကနေပြီးတော့ယဟန်ဘုရားရောက်လာကြအခုယဟန်ဘုရားရောက်လာတဲ့သူတွေရဲ့ရည်ရချက်ကဘာအတွက်တော့တန်တာရဝဋ္ဌဒုက္ခတော်မောစနထာယတော့ဦးဇင်းကြီးတွေဘလို့ဥစဉ်ဝတ်တုံးယဟန်တက်တုံးဆိုလို့ရှိရင်တန်တာရာဝဋ္ဌဒုက္ခတော်မောစနထာယတန်တာရာဝဆင်းရဲကကျွတ်လွတ်ထွက်မြောက်ပါရခြင်းအကျိုးငါကျွတ်လွတ်ထွက်မြောက်ခြင်းလို့ယဟန်ပြုလာပါတယ်ဆိုတော့အိယတီတော်လူပောင်ကနေပြီးတော့လွတ်လွတ်ကျွတ်ကျွတ်ကျင့်ခြင်းလို့သာသနာပောင်ကိုဝင်လာတဲ့သဘောတွေ့ကြည့်တော့လူနဲ့ယဟန်ဘုသူကပို့ပြီးတော့တရားကျင့်ဖို့ခွင့်ရရတယ်။ယဟန်နေရခွင့်ရရတယ်။လူတွေလို့စီးပွားလဲရှာစီရမလို့
ချက်ပြုတ်စားတော့เสียလည်းမလို့အရန်သည်ဆင်သည်လူတန်းနဲ့သွန်သင်္ကန်းကြောင်းစီပစ္စည်းလေးပါပြည့်စုံကြတယ်ဆိုတော့ချိန်ပြည့်ဘာလို့เสียပဲရှိတရားကျင့်ဖို့ပဲရှိလူထက်ကိုခွင့်ရေးမသာဘူးလားကြင်ကြံအားထုတ်ဖို့ခွင့်ရေးသာတယ်တရားရဖို့အများကြီးရာခိုင်နှုန်းများတယ်ဆိုတော့ဘိက္ခုနေတယ်ဒီဘုန်းကြီးတို့ပြောမယ်ဆိုလို့ရှိရင်အကောင်းစားအကောင်းဆုံးဖြစ်တဲ့လေယာမီနော်ကတရားနာပရိသတ်ဘုန်းကြီးတို့သုံးမျိုးခွဲရပေါ့တရားခေါ်ပြီဆိုလို့ရှိရင်ဒီသူကတရားရနိုင်ချေအများဆုံးသူကအလေအလတ်ကနောက်ကနောက်ဆုံးတစ်မျိုးကတော့ဖြစ်တော်တော်ကြီးကိုချင်းနေတော့ဒီသုံးမျိုးရွေးပြီးတော့ဟောရမယ်ဆိုလို့ရှိရင်ဘုရင်တော်ပြိတ္တရေဟောတဲ့သူကကောင်းဆုံးချင်းနေရှိတဲ့သူတရားရဖို့ရာနှုတ်အများဆုံးသူဦးစားမပေးဘူးလားဦးစားပေးပါမယ်သူမရတော့မှတုံတန်ရုံအလေလက်ရှိတဲ့သူပေါ့ဓမ္မမရတော့မှခွင့်ရအနည်းဆုံးသူကိုဦးစားပေးလူနဲ့ယဟန်နဲ့ရှင်ကြည့်လိုက်ပေါ့တရားကျင့်ဖို့ခွင့်ရဘုရားတာယဟန်တော်များကပါတယ်ဒါပေမဲ့အခုဒီရိတ်တာနေကြတဲ့အခါတရားစခန်းနေကြတဲ့အခါတော့ဓာန်တူခွင့်ရရှိပါတယ်နော်ခုဘုန်းကြီးတို့ယောဂီတွေအမျိုးသားယောဂီတွေအမျိုးသမီးယောဂီတွေစိဝါရှာစရာလိုလားချက်ပြုတ်စားစရာလိုသေးလားကိုယဟန်နေနဲ့ဒန်းတူကြင့်ကြံအားထုတ်နိုင်တဲ့ခွင့်ရမရှိဘူးလားတော့ဒီမှာတော့မကွဲပြောင်းအိမ်မှာနေပြီးတော့ကြင့်တဲ့အခါမှာယဟန်တော်နဲ့လူဝတ်ကြောင်နဲ့ခွင့်ရခြင်းกว่าတယ်အိမ်နေတဲ့သူကအဲ့ဒီလောက်ခွင့်ရမရဘူးဘုရားရှင်မိခိုးအားထားကြီးညိုပြီးတော့နေကြတဲ့သူတို့ကပို့ပြီးတော့ခွင့်ရရတယ်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးသည်သာသနာကြီးညိုမိခိုနေကြတဲ့ဘိက္ခုနီတို့ကိုဥစားပေးကကောင်းဆုံးဟောကြားတော်မူလေခဏခဏကြည်သုတ်တန်နေမှာဘိက္ခွေတို့တွေ့ရန်တော်မြတ်ဥจิตသားတို့ဘိက္ခွေရန်တော်မြတ်ဥจิตသားတို့ဆိုပြီးတော့နာမည်ခေါ်နာမည်တတ်ပြီးတော့ကိုယဟန်တို့လို့အလုပ်ပုတ်ပြုပြီးတော့ဘုရားမဟောဘူးလားဘုသူဦးစားပေးဟောရန်နေဦးစားပေးဟောတယ်နော်ကောင်းဆုံးနေရာမြည်နဲ့တူတဲ့တရားနာယူသူတွေမရှိတဲ့အချိန်ကမှဘုသူကိုဦးစားပေးမလဲတရားလိုက်နာကျင့်သုံးနိုင်မဲ့တက္ကဒကာမတွေဦးစားပေးလိုက်မယ်ချင့်နိုင်အားထုတ်နိုင်တဲ့မြို့ကောင်းသားမြေကောင်းသမီးသူတို့ကအလေလက်တန်းစာလေမြေနဲ့တူတယ်ခုနပထမတန်းစာလေမြေလောက်တော့မကောင်းဟိုအညံဆုံးလောက်လည်းမဆိုသေးလုံးဝတရားမနာတဲ့သူမကြည့်တဲ့သူကလေမြေထဲမှာဘာဖြစ်မလဲအညံဆုံးကြိုးစားပြီးတော့ကြည့်နေအားထုတ်နေသူတွေကဘယ်သူနဲ့တူကောင်းဆုံးဖြစ်တဲ့လေယာမြေကောင်းကောင်းဆုံးမရရင်ဘုန်းကြီးတို့ပြိဿရေဘာကိုရွေးရလေလတန်းစားဘုရားတရားသံဃာယနာသုံးပါးကိုကြည်ညိုတဲ့အာထာကြည်ညိုမိခိုးနေကြတဲ့ဘိက္ခုနီဒီတဆင့်ပြီးတော့မြို့ကောင်းသားမြို့ကောင်းသမီးဒါကိုမရတဲ့အချိန်ကကြာတော့မှမြတ်စွာဘုရားရှင်ကိုအာထာကြည်ညိုမိခိုးပြီးတော့မနေသူတွေတရားတော်ကိုလေးလာလိုက်စားစိတ်ဝင်စားမှုမရှိသူတွေနေပါသူတွေသူတို့ဘုရားခေါ်လိုက်မယ်တဲ့သူတို့ကနောက်ဆုံးနေနဲ့ခွင့်ရပေးမယ်ပေါ့မကြည်ညိုတဲ့သူတွေဦးစားပေးပြီးတော့ဟောမလားကဲဟောလို့ရောသူတို့ကတရားရမှာဘာဦးစားပေးတရားရဖို့ကိုဦးစားပေးခဏအသိပန္နကပုဒ္ဒါကတမျိုးမြင်တယ်ဘုရားရှင်ကတည်းတချို့တော့ကောင်းဆုံးဟောပြီးတယ်တချို့ကြတော့တော်ယုံတန်ယုံမဲ့ဟောတယ်ဘာလို့
ဲ့လို꿰ပြသွားတော့တရားရနိုင်မရနိုင်ဆိုတဲ့ခြေနေပေါ့မူတည်ပြီးတော့꿰တကယ်လောက်တဲ့သူတွေကိုတကယ်အရေးကြီးတဲ့တရားမဟုတ်ဘူးလားကတုံတန်ယုံမဲ့လောက်တဲ့သူတွေကြတော့တုံတန်ယုံတရားမျိုးပဲခေါ်မှရမယ်ပေါ့လုံးဝမကြည်ကြံအာမတုတ်သူတွေကုသိုလ်ကောင်းမှုဖြစ်ယုံမျှကိုသာခေါ်လိုက်မယ်ဒီတချို့လေတွေကစိုက်လဲစဘာအထွက်မှာမဟုတ်ကောင်းကောင်းလည်းမထွက်နိုင်မြည်ရလည်းမကောင်းဒါပေမဲ့တခါတရံကြလို့ရှိဩဒီထဲမှာစဘာတွေပေးတွေကျေတာနွားစာလောက်ပဲရရဆိုပြီးတော့စိုက်ရကျေရတာတွေမရှိဘူးလားကဲအဲ့လိုပေါ့တော့တို့တစ်လုံးစနှလုံးစနာယူလဲပဲကောင်းကျိုးချမ်းသာဖြစ်သွားမှာပဲကြီးညိုတက်သွားရင်လေကောင်းကျိုးချမ်းသာဖြစ်သွားမှာပဲဒီသဘောမျိုးနဲ့မြတ်စွာဘုရားကတော့ခွဲခြားပြီးတော့ဟောတယ်အကျိုးမဲ့ဘုရားမှာဘုရားရှင်မပြုတ်ဘုရားရှင်ကိုရောမြတ်ကြီးရဲ့သာသနာကိုမကြည်ညိုတဲ့သူတွေအဆုံးအမကိုမလိုက်နာတဲ့သူတွေကိုတောင်မှစိတ်ကောင်းစေတနာကောင်းနေဖြစ်လာဖို့ပါရမီတက်ခံဖြစ်လာဖို့ဘာအကြောင်းတရားအကြောင်းတစ်လုံးတစ်ပါးသားမှနားမလည်တဲ့သူတွေတောင်အနောက်တစ်ချိန်ကြလို့ရှိရင်တရားတန်လေးများကြားတဲ့အခါမှာပါရမီဓာတ်ခံကောင်းများရသွားပါစေဆိုပြီးတော့ဟောတာတွေမရှိဘူးလားတော့တချို့ကတရားနဲ့ဘယ်လောက်ဝေးလဲဆိုလို့ရှိရင်ယုတ်နံဆိုတာတော့မကြဘူးမကြဘူးတဲ့သူလည်းကြားဘူးသွားအောင်ဟောပြီးတစ်ဖွင့်တော့တရားနာတဲ့ကျိုးထဲမှာနံပါတ်1ချက်ကအတုတံသူနာတိမကြားဘူးတာကိုကြားရတယ်ဆိုမကြားဘူးတာကြားဘူးတာကြားဖို့ရာတရားနာရမည်မကြားဘူးတာကြားဖို့ရာတရားနာရမည်ဘာအတွက်တရားနာကဲနောက်ဆုံးဘုန်းကြီးတို့ပရိသတ်ကြီးတရားမရရင်တောင်မှတရားနာရတာအကျိုးမဲ့ဖြစ်လားကဲဘာအကျိုးရကြားဘူးသွားတယ်ပေါ့နော်ကြားဘူးသွားတယ်ဘုရားရှင်သတ္တတေရှာရှိစဉ်ကဘာသာကြားစနီးမောင်နှံရသူတို့အိမ်ရှိမြတ်စွာဘုရားဆုံးခံကြွပထမဦးဆုံးအကျင့်မြတ်စွာဘုရားကိုဖူးမြော်ပထမဦးဆုံးကျင့်တရားနာတခါမှဘုရားတရားတန်ခါယုံကြည်သက်ဝင်မှုမရှိသေးတဲ့ဘာသာကြားစရင်းမောင်နှံသည်တရားနာပြီးတဲ့အချိန်ခါမှတရားရသွားတယ်ဘာလို့အဲ့လိုအကျိုးရလဒ်တွေထွက်ပေါ်သလဲဆိုတော့ဘုရားရှင်ကိုယ်တိုင်သုံးသပ်ပြဟုတ်လုံးရဲ့ဘုရားများစွာမှာတဲ့ဒီစနီးမောင်နှံနှစ်ယောက်သည်ယုတ်ဆိုတဲ့စကလုံးနန်းဆိုတဲ့စကားတန်ကြားဘူးခဲ့တယ်ယုတ်ဆိုတဲ့စကားတန်နန်းဆိုတဲ့စကားတန်ဘာဖြစ်ဖို့တိတ်ပဲသိလားမသိဘူးသိအောင်လေလောက်ခဲ့သလားဆိုတော့လောက်ခဲ့တခါမှလည်းတရားမနာဘူးတို့တသက်မှဒီတချိန်မဲ့တရားနာတရားရအရင်တော့ကသေသေးချာချာလောက်ခဲ့လို့လားတကယ်ကြိုးစားခဲ့လို့လားဆိုတော့လေမဟုတ်ပြန်ဘဝတစ်ခုမှတစ်ခါလေးပဲကြာဘူးလိုက်တဲ့ရုပ်ဆိုတဲ့အတန်းနာဆိုတဲ့အတန်းဓာတ်ခံပြုတ်ပြီးတော့အခုတရားရတယ်မကြာဘူးတာတွေကြားထားတာလေအကျိုးမများဘူးလားကဲတရားမနာဘူးတဲ့သူတွေတရားနာလေအကျိုးရုပ်လားမကျင့်ဘူးတဲ့သူတွေကျင့်တော့ကအကျိုးရုပ်လားခတိတဲ့ပါလိမ့်မယ်ပေါ့တရားမကျင့်ဘူးတဲ့သူတွေပါကောင်းပါပါလားမပါဘူးလားပါခြင်းပါမှာပေါ့နော်မကျင့်ဘူးတော့လည်းပဲကျင့်ဘူးသွားလို့ရှိရင်ပါရမီဓာတ်ခံဖြစ်သွားတယ်ကဲထုံပါရမီလောက်တော့မရဘူးလားတကယ်ကြိုးစားကျင့်နေတဲ့သူကအကောင်းဆုံးလေမြေတကယ်လဲနားလေတယ်တကယ်လဲလေလာတယ်
တကယ်ကိုနှိမ့်မြုပ်ပြီးတော့တရားလို့ကြိုးစားအားထုတ်နေတဲ့သူကအကောင်းဆုံးသောလေမြေတောယုံတန်ယုံအားထုတ်နေတဲ့သူကအလတ်စားလေယာမြေနော်တောတန်ဆိုတာအားတဲ့ချင်းယူပြီးတော့အားထုတ်မယ်ပေါ့တနေ့ကုန်တော့မလုပ်နိုင်ကဲမနေ့တခါနေ့တခါညတခါအစီပြေသလိုသာလုပ်မယ်ကြားထဲမှာလည်းပဲတတ်နိုင်သလောက်တော့အထုတ်မဲ့나ယူမဲ့ကြင့်ကြံမဲ့ဆိုတဲ့သူတွေကအကောင်းဆုံးလေမြေလားအလတ်စားလေမြေလားလတ်စားတခါမှကိုမကြင့်ဘူးမနာဘူးတဲ့သူတွေကအညံ့ဆုံးလေမြေအညံ့ဆုံးလေမြေမှာစိုက်ရင်တော့မှဟိုတပင်ဒီတပင်ပောက်ရင်တော့မှဘုန်းကြီးတို့ပြိတ္တရနွားစာလောက်တော့မရဘူးလားအဲ့လောက်တော့ရမှာပဲဆိုပြီးတော့စိုက်ပြိုးတဲ့တောင်သူကအဲ့ဒီမြေခွက်ကိုလည်းခြံထားလားချမ်းဘူးဘာမှမရလဲရသလောက်ပေါ့တော့အကျိုးမရအောင်လို့စိုက်သလိုပဲတကြီးတဲ့ငါဘုရားရှင်ကိုတော်မြတ်ကြီးသည်တကယ်တရားရမဲ့သူကိုဥစားပေးတယ်တကယ်တရားရမဲ့သူမရှိပါမှအလေလာတန်းစားရနိုင်သူတွေကိုရွေးချယ်တယ်အဲ့ဒီလိုလည်းမရဘူးဆိုရင်လည်းမကြည်ညိုသူတရားမနာဘူးသူမကျင်ဘူးသူတွေကိုတောင်းမှငါဘုရားရှင်ကိုရောင်မြတ်ကြီးသည်ချီးမြှောက်သောအဖြစ်ဟောကြားပါれအဲ့ဒါကြောင့်နနမိုးတော့လင်းရောက်ရင်ဘုရားရှင်ကတော့လောကဓာတ်တစ်ခုလုံးကိုကြည့်တယ်ဒီနေ့ဘုသူတရားဟောရမလဲငါဘုရားတရားဟောလို့ရှိရင်ဒီနေ့ဘုသူကျွတ်တန်းဝင်မလဲလို့တပ်မယူတာညာနဲ့မကြည့်ဘူးလားရမဲ့သူရွေးတာနော်ရမဲ့သူနဲ့မရမဲ့သူဘု து ရွေးရတည်ကြအောင်ပေါ့သူကတော့ရမှာတည်ကြတဲ့ပါရမီဉာဏ်นี่ရှင်းတန်နေပြီအဲ့ဒီခါမျိုးကြလို့ရှိရင်ဘလောက်ဝေးဝေးဘလို့ပင်မပင်မဘုရားရှင်ကကြွရောက်ပြီးတော့ချီးမြှောက်တယ်ရမဲ့သူမရှိတော့မှရနိုင်ခြေများတဲ့သူကိုဟောတယ်အဲ့ဒီမှာမရတဲ့အဆုံးတခြားဘာသာကြားတွေမကြည်ညိုမသက်ဝင်သူတွေတော့သူတို့ကိုနောက်ဆုံးအနေနဲ့ထားပြီးတော့ဟောတယ်ဒီတော့တရားနာတယ်ဆိုတာဘုန်းကြီးတို့ကွတိလည်းပဲနာမှာပဲမတိသေးလေနာမှာတရားနာယူခြင်းအဖြစ်မတိသေးတာတွေတိလာတယ်အတုတံသူနာတိသူတံပရိယောဓာပိတိဆိုနာကြဘူးတာနာကြဘူးတာဆွဲဖို့ရာတရားနာရမည်နာကြဘူးလားဆွဲဖို့ရာတရားနာရမည်နာကြဘူးပင်မယ်လို့ဒီတရားဓမ္မစိတ်ထဲမှာဆွဲမြဲသွားအောင်ထက်ခါနာယူရမည်တို့နာပြီးတဲ့တရားပဲဆိုပြီးတော့ထားလိုက်ရမှာလားထက်နာတခါနာယူစားနဲ့နောက်တစ်ကြိမ်နာယူစားနဲ့စိတ်ထဲပို့ပြီးတော့မှတ်မိလာတယ်တခါတည်းနာယူနဲ့မှတ်မိလာမှတ်မိဘူးနော်ဘုန်းကြီးတို့တော့ဒီတရားစာတွေဒီလောက်အကျွမ်းဝင်နီးစပ်ကြက်မှတ်နေတာတော့မှတချို့စာတွေတစ်ကြိမ်နဲ့ဖတ်ရုံနဲ့မရဘူးတစ်ကြိမ်နဲ့မရရင်နောက်တစ်ကြိမ်နောက်တစ်ကြိမ်နဲ့မရရင်နောက်ထပ်တစ်ကြိမ်အကြိမ်ကြိမ်မကြက်ရအောင်လားမမှတ်ရဘူးလားအဲ့လိုမှတ်သလိုပဲတရားနာတာမနာဘူးသေးတဲ့တရားကိုလည်းနာမယ်နာကြပြီးတဲ့တရားကိုလည်းထပ်ပြီးတော့နာမယ်တခါတရားမှတရားတော်နဲ့ဆက်ဆက်တဲ့ယုံမှသံတရားတွေဖြစ်လာမယ်ကိုယ်ပိုင်ဉာဏ်နဲ့တတ်အပ်သေးချာမဆုံးဖြတ်နိုင်တာတွေရှိလာရင်လည်းတရားနာရမယ်တရားအကုန်လုံးကိုမှတ်မိဖို့သိဖို့မလွယ်ဘူးတခါတည်းမှာသူလောနဲ့စိတ်ထက်တန်တရားဖြစ်မှန်လားမမှန်လားဟုတ်လားမဟုတ်လားရှင်းရှင်းလင်းလင်းကွဲကွဲပြားပြားတန်တရားကင်းအောင်သိကျင်ရင်လေထပ်ပြီးတော့မလုပ်မယ်တရားနာဆိုယုံမှားဖြစ်လားယုံမှားဖြစ်လားရှင်းဖို့ရာရှင်းဖို့ရာတရားနာရမည်ယုံမဖြစ်လားယုံမဖြစ်လားရှင်းဖို့ရာရှင်းဖို့ရာတရားနာရမည်တရားနာရမည်
Yoma Tandia di Pilayin, Ditandia Yoma Mudi Pishin Nainbo, Shinlin Totin Nainbo, Palome, Diana Yame. Nasumata, Diana Resura, Jimbo, Diana Balabo. Don't die of Macone, me, Mioza de Te, me, Bong, me, Swam, me, Pubi, me, Solution, Timmy, Macona. ก็ที่จังพ่อยิ่งทราบไปแล้วจังเตะสั่นใส่ตัวสุรุษีแต่เป็นนี่พี่ปวดตัวเขยิ่งนั่นช่วงนี้สุดละช่วงนี้ยิ่งมวยอาบีเยอะอ้อมจ้าที่นุยยาดีมามีเยอะมาดาวนี่โมเดิร์นสุรุษีสี่กับไปแล้วเชิดลงตัวเวลาต่อมาปวดเน็ตใส่ยังแค่นั่นพูดเถอะน่าชี้เถอะเตะเถอะ ปิวปีนไล่เด็กข้าเจ้าตัวพี่ปีนเนี่ยตัวเล็กใส่ลูกปิวโลยาลายธรรมดาดันซ่าเลียมีสุนัขตุ้บปิงกูเกาหลีดังกันตัวมิวเลียดันซ่ากูเกาอังปิวปีนไล่ลูกเกาหลีดังกันตัวมิวไม่ใช่ไหนล่ะเลียดันซ่าเลียที่ได้มาดีไปเนี่ยเตียนนามิจูซามิมาดามิเจดงมิสุลุชิเลียมีเกาไม่ใช่เราล่ะ ก็พิจารณาลูกศิษย์เนาะก้าวหน้ามาละพิจารณาเลยแล้วแต่ละที่อะไรมันเอามาเลยมันมาปุจิญญูหูเลยมาเทิดยิ้มสุลุชีอันยันซะเส้นยาวตัวเนาะก้าวสูงพิจารณาดูเรียอุซานบีข้าหนอตัวจีบสุลุชีพยัญชนะที่อันน่ะจุดดังเวนตาตนาตชาลงมาที่อันน่ะมาตีมีนวาเรดูเรียตีนตังกระดีเดะมันยาวละ ก็ประตูอ่ะจุดดังเวนั่งเนี่ยประตูอ่ะที่ยายาไม่ประตูอ่ะที่ยายาไม่รู้พี่ชายอ่ะที่ยายาไหนดูดิก็โน้บุรีรอยุ้ยโน้บุรีรอมหัศวรรย์ละเนาะปัตมาดันซาดูดิอ่ะกูนวลละวิกูเจียนยืนนี่ได้ดูดิอ่ะไปโน้บุรีได้ไปดันซาละบังเลยละดันซาละเวชีรอไม่เนาะเลยละดันซางะปัตมาดันซาพี่อ๋อพี่อ่ะ เดียนาจินดีกูบิวเบียนเนจิมาเดียดอกกูมาด้านไหนนาจินตรงเนจินดีเลยบิวเบียนเนจิมาเดียนาอินยาเรจูเร่ตีนลูกศิษย์เดียนาบุมาบิวมาตีดีนาตีนาเรตีบีนาเรสวยเมียด้วยยงมาตันเดียพี่ลามิสวยเลยสิเทมาเชียนเลนเนสิดะมาดาปฏิเดดี สิ่งเดียวช่วยน้องจีเนี่ยเลยเดียนายเสียจีเลนเนี่ยเดียนายบ้าเปล่าเสียจีเลนเนี่ยโซสิ่งเดียวเนี่ยละจีบอยาเดียนายามีสิ่งเดียวเนี่ยละจีบอยาเดียนายามี แต่การเดียมาจังจังจังสิ่งเดียวช่วยน้องจีเนี่ยเลยที่อันยี่จีที่เชื่อเรื่องว่าเอาช่วยมือเด็กกินเสียงว่าเอาบาลูเม่อันยี่จีปีเด็กข้ามายี่เนี่ยสิ่งเดียวเลยสิ่งเนี่ยเด็กข้ามาแต่ยังยี่เสียงเนี่ยสิ่งนอกสิ่งเนี่ยบาลูอ่ะมาก็ว่าสาดิยี่เนี่ยยี่เนี่ยไม่เสียวละ โอ้ข้าพเจ้าเนี่ยเป็นนี่เลยพันธุ์สิข้านาโก้เนี่ยเป็นนี่เลยพันธุ์สิแค่อะไรเปลี่ยนบ้างอ่ะจีบอ่ะโอ้เตียนสุดเลยยี่สิงอ่ะสิยี่จีโก้สิจอบีสิยี่นั้นสิยี่ปูบันนี่ยี่จูนี่แม่ส่วนยี่เตียนนายยี่จีเลนเนี่ยเตียนนายสิเลยอีจันจีเลน นั่นสุดที่อาตมาก็นายุดูที่อาตมาเยี่ยมจุดที่อาโก้ขันใจอยากดูกับบาจูยามเองก็อยากตุกติโก้อยากบาร์เร่ที่อาไหนไปอยากกูดูอากูดูโลกพยินอปริตายคุยช้าไปหรอกน่าเลยตัวเดียวกูดูจูเล่มีเนบีอากูดูจูกูเล่มีเนบี กุฎกันดีกังโยกุปิเลยไหมอากุฎกันดีก็เสียดุขากุปิไหมที่บรรดาบุตรยอดุจีโหสัตว์ด้วยการซาเดียพยาเสียงอ่ะ
မိထားတယ်သူသဘောကျထားတဲ့ဥပမာလေးပေါ့မကောင်းတာလုပ်တဲ့သူတယောက်ကောင်းရာဒုက္ခတိရောက်ပါစေရောက်ပါစေလို့လူတကားဝိုင်းဆူတောင်းလဲမရနိုင်ကောင်းရာဒုက္ခတိရောက်ဖို့ကုသိုလ်ကောင်းမှုပြုသူဆူတောင်းစီရလို့လားအကုသိုလ်ကောင်းမှုပြုတဲ့သူတွေအပေကြပါစေကြပါစေလို့ဆုတောင်းပေးုံနဲ့ရောကြလားကြကံအားလျော်စွာဆိုတဲ့စကားလေးမှတ်ထားဘာအားလျော်စွာဘုသူကံကိုပြုတဲ့ကံအားလျော်စွာကောင်းရာမကောင်းရာကိုရောက်တယ်တော့ဘုရားရှင်ကလူအလုံးကိုနှက်ပြရအောင်စွန့်နိုင်ပါသလားလို့ခရှင်ရှင်သူမေးတာကဲနော်မိပူဇော်တဲ့ပုံသားတွေကလူတွေကိုမြမပြည်ရအောင်လှုပ်ပေးနိုင်တယ်နတ်ပြည်ရအောင်လှုပ်ပေးနိုင်တယ်လို့ပြောကြတယ်အရှင်ဘုရားကလူတွေကိုနတ်ပြည်ရအောင်လှုပ်ပေးနိုင်သလားဆိုတော့ဘုရားရှင်ကတောင်းဝန်ယူလားလှုပ်ကလှုပ်ပေးနိုင်လားဗုဒ္ဓဘာသာဘုန်းကြီးတို့ပရိသတ်ဘုရားအကူအမလားကိုအကူကိုကတရားရဖို့လေကိုအကူကိုကောင်းကျိုးရဖို့လေကွာကိုကိုနော်ဒီလိုဆိုလို့ရှိရင်ဘုရားရှင်ကဘာတောင်းဝန်ယူသလဲမေးစရာရှိတယ်မြတ်စွာဘုရားကမကဒေသကလမ်းပြပေးပါဗျဒီလမ်းကကောင်းတဲ့လမ်းဒီလမ်းကမကောင်းတဲ့လမ်းဒီလမ်းကသွားအပေရောက်မယ်ဒီလမ်းကသွားနတ်ပြည်ရောက်မယ်ဒီလမ်းကသွားနိဗ္ဗာန်ရောက်မယ်လို့ဘုရားရှင်ကဗျပြလမ်းပဲပြတယ်။ဘုရားရှင်တို့ရောက်ချင်တော့ဘာလုပ်ရမလဲ။သွားမှရောက်။တော့လမ်းပြပေးတဲ့သူကရောက်အောင်ပို့ပေးလား။အခုသွားရင်းတဲ့တခါတလေလမ်းမသိတဲ့ခါလမ်းတွေ့တဲ့သူမေးတယ်။တော့ဒီလိမ့်စာဒီလမ်းဒီမြို့ဘယ်လိုသွားရမလဲဆိုလို့ရှိရင်လမ်းညွန်တဲ့သူကဒီကနေတက်တဲ့သွားဘေကွေ့ညာကွေ့ဒါလို့မညုံလားကဲသူကရောက်အောင်ပို့လားဘာလုပ်ပေးလမ်းညွန်ပေးရင်ရောက်ချင်တဲ့သူကသွားတယ်ကောင်းရာသူကတိကိုရောက်ချင်ရင်ကုသိုလ်ကံနဲ့သွားရလိမ့်မယ်နိဗ္ဗာန်ကိုရောက်ချင်ရင်မဂ်ကင်၈ပါးနဲ့သွားရလိမ့်မယ်အကုသိုလ်တွေနဲ့သာသွားမယ်ဆိုရင်အပေဒုက္ခတိကိုရောက်လိမ့်မယ်အသီးသီးသောလမ်းတွေကိုဘုရားရှင်ကညွန်ပြတယ်။ငါတောင်းဝန်မယူနိုင်ဘူးလို့ပြောလိုက်တာ။နော်။အဲ့ဒီမှာဘုရားရှင်ဟောတိုင်းကိုတရားရသလားလို့ဘုန်းကြီးတို့ပြိသက်ကြီး။ဒီမိကုန်းလေးလည်းမမေ့တဲ့ပေါ့။ဘုရားဟောတိုင်းကိုရလား။တရားနာသူဘယ်နှမျိုးဖြစ်သွား။၃မျိုး။လေယာမြေကောင်းနဲ့ဒူတဲ့သူ၊အလေလက်မြေနဲ့ဒူတဲ့သူ၊အညံစားနဲ့နော်တရားနာ၃မျိုးရှိတယ်။လေယာမြေကောင်းနဲ့တူတဲ့သူကိုအနီးစပ်ဆုံးဖြစ်နေတဲ့သူကိုအကောင်းဆုံးတရားဟောပေးမှာတောယုံတန်ယုံပဲကြင်ကြံနိုင်သူသည်တောယုံတန်ယုံတရားလက်ကိုသာနာရလိမ့်မယ်မနီးစပ်တဲ့သူသာသနာတော်မှမကြည်ညိုသေးတဲ့သူတခြားတခြားယဟန်ပုံနာတွေကြတော့ဘုန်းကြီးတို့ပြိသက်ရေဒီလောက်ကြီးမညံပုံညာတွေရဖို့ဟောဖို့လွယ်ပါကုသိုလ်ဖြစ်ယုံနာလေယုံတိယုံလောက်ပါရမီတက်ခံဖြစ်ယုံလောက်ပဲဟောမယ်တဲ့ခဲအဲ့ဒါဘုရားရွေးတာမဟုတ်ဘူးเนาะတရားနာယူသူရဲ့အသိဉာဏ်ပေါ်မူတည်ပြီးတော့ကွဲပြားသွားတာတဲ့တကယ်လုံနိုင်သူကအကောင်းဆုံးမရဘူးလားတုံတန်ယုံပဲလုံနိုင်သူကတုံတန်ယုံပဲရမလုံနိုင်တဲ့သူကဘာကျိုးမှမရဘူးခုဒီမှာတရားကျင့်သူလေဒီတိုင်းပဲပေါ့အခုယောဂီတွေတည်တည်ချာချာစူးစမ်းကြည့်သူတွေအကျိုးမများဘူးလားတောင်ယုံတန်ယုံပဲကြည့်ရင်တောတန်ယုံပဲရကဲဒီလိုပဲရေးသားခေါ်ချောင်းခေါ်ပြီးတော့နေတရားရပါမရတော့လည်းပဲကုသိုလ်လေးတော့နည်းနည်းပါးပါးတော့ရအောင်လောက်တော့ရှိမှာပေါ့နော်ကဲတရားတော့နားတယ်ရတဲ့ချိန်လေးတော့မှတ်တယ်ဆိုလို့ရှိရင်ထက်တဲ့လောက်တော့ရသွားမှာတကယ်လုံးမတကယ်ရမယ်ဆိုတဲ့သဘောကိုဘုရားရှင်ကအသိဗန္ဓကပုဒ္ဒစစ်သူကြီးကိုသုတ်တံနှစ်ပုတ်နဲ့သူမေကွန်းနှစ်ခုအကြောင်းပြုပြီးတော့ဟောကြားတော်မူခဲ့တာဒါကိုသိစေချင်လို့ဘုန်းကြီးကတော့တရားနာပရိသတ်တွေကိုကိုပြန်စီစစ်ခွေချမ်းပြီးတော့မြင်နိုင်ဖို့
ော်ခွင်းချမ်းစိတ်ဖြာပြီးတော့နားလည်နိုင်ဖို့တို့ကဘလို့ခံယူသူတွေလဲဘလို့နားယူသူတွေလဲပေါ့ဒါလေးပြန်တွေးပြန်စစ်ပြီးတော့ဘလို့ဖြစ်အောင်နေရမယ်ဘလို့ခံယူကြင့်ကြံရမယ်ဆိုတာကိုနားလည်သဘောပေါက်အောင်ဟောကြားပေးပါလေအလုံးသိရှိမှတ်သားတရားသမားများလိုက်နာကြိုးစားနိုင်ကြသဖြင့်ဒုက္ခခတ်သိမ်းချုပ်ငြိမ်းရာမှန်မြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်ရောက်ပါစေလို့ဆုတောင်းတာတရားဏီကုန်းချုပ်ရအောင်